randehi dukhandu budhi dhamasa Lagi dadawa alili komi bola lokadakawa dwenai Medha nidha karamidha ilu pwimpyu ba wengwe la minyidhi Bama dadawa dadwe imya sebo adaye shonga kamonzwa Dukhangara dule wanda Ale shwe piyo nalo se wanglang laya ku chanda go piyo laya Padu ya le kiwi bila maka iya bo shumya adaye thampa base tati Meta di dalaran di meta puin laya ida sandi ayam waro piyo Meta di dalaran di meta puin laya ida sandi ayam waro di Bodhi da bong bong lo jang mua mala tik doi akong da Baza ga ba kipwe a bie bie naik di ne mia soa ta da wa do di Dukhan du go sing inga biang kwa yui Wan ta da kwa chan ta ja ba se kong da di Alam dhati ashe khen dhura se miya Dose rakong ayya se miya nanda se jawala nai shija gondho nanda tata warwi Piya khande ginyin ja sebo Siya khande ginyin ja sebo Nano se wan ichan ja sebo Alam Mita dhatwi polo jaya ao Mita po sabay klere boiro sopere Naka lai biro dhkhozi Niyong so lai cha Kira ka alam doka sirbya ini te mita puja me Kosei napya Deyang kwa Chanda javasi Kandinalong Kandinalong Asedong Asedong
Chuyên biểu gia bà gì Dhamme daswa, dabalwa, yenchan javase. Mesu dakala ketu pola hotu tabada Meta bhava dukandi na dukandu wadi dabasa Loke tadawa alini komi pola lokita kabadu na Meta mesu dakala meta diwuta mesu dakala pambinjiri Tabada nini nyanya kati lokala daima ตุภาวลาขยะขันเจเลสวาปุถิหตุโมชะมะตะภิปาเสตติเมตตาภวะทุกขะเลนะมิตรติอุตตมิสุตะกะนัปปังอิยะนัพภิวาติตะจังอะมังอะกังสวาปะสาลุยะนะปะตะตะวะโตติตะวะดานิเนญัญญะขะติงโลกาลไรมา ทุกขันตุโกสิ้นนภยาลอไอษาภิญญีกาจเววะฉันตารมุจะปาเสกังตะติอาลิอาลิอาลิ สมิณิเชิงก็สัตติโลมันตะเลမြို့ဘာအောင်မြို့နေမန္တန်ရလူတရားကဥတင်အောင်လူတရားကမှာဒွန်ညွန့်ညွန့်သမာရိကံပစ္စည်းရောင်းဝယ်ရမိသားတစုရလူတော်မင်္ဂလာအောင်ပွဲမှာယေစီယဒါနပစ္စည်း၄ပါးပေးလှူကြရယုံဖြစ် အယတေတေနာခြင်းမရှိတဲ့အတွက်အမတဒါနအမြိုက်အလူးဓမ္မဒါနတရားအလူးပဲလူဖို့အစဉ်ကျင်းပါသောဓမ္မသဘင်ကိုယခုခါမေတ္တာအာသီသမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အားခဲ့ရောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သူတော်စင်ပေါင်းတို့နှင့်တကွ၃၀တပုံအယ เอยังขะไถกินจิ้งจะบาสิเสียขะไถกินจิ้งจะบาสิณะลงสึกวันเอชัญจะบาสิโลเมตตาฑะตวยเผ่นเวปิธรรมตะเบงก็สาเต็มพ้นเลยบาบิทีนี้ธรรมะที่กาปิสิเหล่าย้อมเวยเยลงงานเนี่ยตะมวยจะได้มิตรสุเยธรรมตะเบงหาอธิกะรอปิสยะฐาน ဘုရားရှင်သာသနာတော်အားပစ္စည်းလေးပါပဲလူပြီးတော့ရှင်ပြုမင်္ဂလာကောင်းမှုပဲသို့တော့ကောင်းမှုပွဲကလွန်ခဲ့တဲ့တတော်လာတဲ့မှာပြီးသွားချိန်နာခဲ့ပေမဲ့အဲ့ဒီပွဲဘုန်းကြီးတို့မဟုတ်ဖြစ်ခဲ့ဘူးကိုတော့လူပြီးတဲ့နောက်ရဲ့အတန်ချာမှပြန်ချင်းပါတော့ဒါအောင်ပွဲဖြစ်သွားတဲ့အတွက် ဘုရားရှင်ဟောခြင်းတဲ့တရားတို့အလှူဒါနနဲ့မဆိုင်ပေမဲ့ဘုရားရှင်ဟောလို့ရတယ်ဟောဖို့လွတ်လပ်ခွင့်ရှိသွားတယ်။သဗ္ဗလောကအတ္တကောသဗ္ဗံဘဟယကမဏိယံသဗ္ဗလောကလောကကြီးတစ်ခုလုံးမှာအတ္တကောကိုယ်ပိုင်ဥစ္စာမရှိကြဘူး သဗ္ဗလောကလောကကြီးတစ်ခုလုံးသည်သဗ္ဗံကိုယ်ပိုင်နေလို့ယူဆထားတဲ့အရာဝတ္ထုမှန်သမျှကိုဘာဟံယပယ်စွန့်ပြီးတော့မှ ပ
Paraloka dhamaloka dhabhuvako ghamaniya kadabhantvayame Tapa loko adhako Taloka loma kupain osa mashivu Yesi bisiya shatha bhuita lu Kanjam yadala, nyanjam yadala, wariya jaume yadala Elo yadhare bisiri တချို့ဆိုလို့ရှိရင်တော့ကัญญံဝရိယမပါဘဲနဲ့ရတာများလဲရှိရှိရှိတတ်တယ်။ဘာရောက်မေးရရရလာပြီဆိုလို့ရှိရင်ပစ္စည်းပေါ်မှာဒီအချက်တော့အလုံးစင်ကျင်ကြတဲ့။ဘာပေါ်လောကအတကောတလကလုံးကိုပိုင်တဲ့ဥစ္စာကိုဥစ္စာဘာကမှမရှိဘူး။ ဘာဘာဘာဟာယကမဏိယအလုံးစုံဆွန့်ပြီးတော့သွားကြရမှာစာကအလွန်တိုးတယ်ဟောပြောချက်ကအလွန်တိုးတယ်ပေါ့လေတိုးလုံးကျင်းလုံးပြီဆိုလို့ရှိရင်နာကျယ်တဲ့ပုဂ္ဂိုလ်တွေမှာဒါနာမနှံ့အလွန်ကျယ်လုံးပြီရှည်လုံးပြီဆိုလို့ရှိရင်နာကျင်းတဲ့ပုဂ္ဂိုလ်တွေမဆန့်ဒီသဘောရှိ စကားကျေရင်နာငယ်မဆန့်ဘူးတဲ့စကားငယ်တော့နာကျေမနှံ့ဘူးတဲ့အဲ့ဒါစကားပြောတဲ့အခါမှာငါစကားနားထောင်တဲ့လူတွေရဲ့နားဟာကျေသလားကျင်းသလားဆိုတာခံမှန်းပြီးတော့နားကျေလို့ရှိအဲ့ဒီနားကျေကျေကိုနှံ့အောင်ပြောနားကျင်းလို့ရှိရင်လည်းကျင်းကျင်းကလေးဝင်အောင်ပြော အလေလတ်ရှိရင်လည်းပဲဒါအလေလတ်ပဲပြောစကားပြောတဲ့ဤကိုဒါသင်ပေးထားအဲ့တော့ခုတော့ကျင်းလုံးတဲ့အတွက်ကြောင့်ဒါကိုဓမ္မုတ်တိတလို့တောင်းခေါ်တယ်တရားအချင်းချုပ်ပဲတဲ့ Somebody of a teacher ဘာဘလောကအတကောလောကကြီးတစ်ခုလုံးမှာကိုယ်ပိုင်ဥစ္စာရင်လို့ဘာကမှမရှိဘူး ဘာဘာဘာယကမဏိယလုံးစုံကိုဆုံးပြီးတော့သွားရမယ်ဒီကနေ့လူသားတွေရဲ့သက်တမ်းဟာနှစ်တရာဆိုအများဆုံးဖြစ်တယ်သုံးလည်းပဲပြန်ပြန်နေစဉ်ဘဝပြောင်းတဲ့လူတွေကိုကြည့်လိုက်လို့ရှိရင်90 50 60 90 50 60တရားရောက်တဲ့လူသိရှားသွားတယ်အဲ့ဒါကြောင့်ဒေသနာတစ်ခုရှိတယ် အန္တဝဒတံဇီဝေသဗ္ဗေဝမရိတံတိ။သဗ္ဗေဝလုံးစုံတို့သည်သာလင်အန္တဝဒတံဇီဝေနှစ်ပေါင်းတရာကာလအတွင်းမှာပဲမရိတံတိတရားအာလို့ဒါလည်းပဲဆင်ခြင်နှလုံးသွင်းဖို့ဒါမရဏနုဒ္ဓတိပါဟောတဲ့တရား။အဲ့တော့အဲ့ဒီအတိုင်းနှစ်တရားအတွင်းမှာအကုန်လုံးသိဖို့ရှိနေတဲ့တရားချောနည်းနည်းပါးပါးရှားရှားပါးပါးရှိနိုင်တယ်ဆိုတော့ပစ္စည်းဥစ္စာလေယံမိုးမြေဆိုင်ရစပန်းအိုးအိမ်တိုက်တာရာထူးစည်းစိမ်အ
ตะมาโตจะบุญญาตาตะนี่อัปปโยชน์ตัวยามา ธรรมโตจะพุทธทาสนิอัปปโยชน์ปะโกยงารีเนโซลินสวาติทองทาเดดิปยาทาสนารอมาตักกันโกบัยองค์สาโกกวยติตุกะโมชาภวยหลุเรด้วยจองตักกันโกบัยองค์สาโกกวยติตุกะโมชาภวยหลุเรด้วยจองอกระตมะอิยาดีนันลุบังหมะเนกขมิตวาถั่วล้วย อนาคาริยะเอยมะทองยะหันบ่าวไนบาเวสิโตงายะหันปุเกรายะโลกอระปยัตตะเรญโญปัญญะกอระปยะมิญญีเยเมโกงโก
Yagaro di sausai meji odai mazabhi jaro muge babe dadi. Bodha dadana ma nga gobain bisi gobain osa winshara. Haya dadana ma yahan biura ha yue je shire. Vedaya gobain osa shabho shen yahan biura re. Balabho shen biu yahan biu gobain osa. Era gobain osa shabho shen yahan biu. Tapi ye garida ya chanda dala, eri garida ya ha goba imam hulan lo mezi ya shir, kunega dubyo tar, nede ya dwe golong dari ga son tage biro, waja ya ma bolo garida ya bang bang de tau me bang bang, nede ya de chandi seini shure be bang bang ya rube jiji ana bawa be shishi. Erari akong lawa nidya dhema balawa sobiya ma. Ero gobain sura nidya lawa bain da temporary possession po yayi bain. Yayi li bain da khana li bain da debya mi bione kudya boi. No? Adhiri kusura ho mere. Dacho kasa to ngana yi chau na yi mani ya la kenta. Saji yoshe ji le di daime kasa to ta biro niya uta. O gobane zire demo yiri so le di daime to biro niya li kenta. Alau chiamale eri niya li ka ngani ya lu biyo pa ingweha. Balau chiamale alum tue jipo. Niya pa niya li kenta re da ngani ya ngakenta re. Yoshe mwe sa bwe enyi mwe toa. Nia lekhen da dhangan niya. Malau jaja biyo bangwen shi malai zamba saudi khen lai bawe. Raitai. Satin na ne ribi ainere eri niya bapye le. Ma baino abu thakaya me. Zamba dhingen lai bo. Hora. Diyabwa ma dhingen lai di diyabwa re lakhen da. Diyabwa ma dhingen lai bapye le. Ngani ya biyo lo ya. Yama bina de gani ya hilu biyo bai ngwen shi de la. Oshi wawu yago wane biro ala mandri maliani yango lemian si toa o kona bakli yada o e namba balao si namba balao bo ina bakli ji biro de toa danga kong this is a my seed bo biro la. Ena lema yaune luga diba ma dina bakli ye bela ite dweja nga kong lu pyokwen shira. Thai si dwa yako mandali dana yi kwela wi le miang pyan dwa. Yako le se ko le miang nga ding ene kwen ko ti bira sale bisura ne. Eri kong ha nga kong lu pyokwen kwen prita yi kwen yi bapile kong dwa re kong dwa re. Lebih memang senda ngaku ni pihobiro yudha me yudha lo yala. Agung thang ya maba beri day. No, pura masai dekeng le pihaja da. Pura sai agung thang. Ero dicho le sai dua lo thake jara me. Ero alo masai dekeng. Ngapa lo pihaja? Ero hobe bawa yudha bo deke paine usaga telone do ang bioye kochen tare dhamma. Dana dila dhamna huba dana legu kwe desi mabiyo abu telone be babe paine kochen tare dhamma. Alam bio kochen e dhamma dida liye kobain osa. Dochen e daya kobain lulu yala. Sendiri jen tahu daraku yau jadi awak kau bimai melayu, yau jadi jen tahu daraku sendiri ada awak kau bimai yala. Kau jen darah dia di dalam kau payne ausa, kau mabama jen darah mesinnya bama mabama ini balas de hobe bawa kau tuaya me. Eh Raja Maharaja Thamudina Omim Yadda Polo Koloka Jidda Kulaundi
Ata koko bain osanye lo mashi jabu. Taban paya alonso ngokong lo ngobenson biro ma. Para logan nau logan do gamaniyan do jayame. Era ya buddha tadani abwa shibya goyengari ne songli do di daundare di buddha tadana roma. Taka koko bain osanye ko kawethi duka mosya pui lure edwa jam. ไรใดยั่วเจกะโกบันองค์ษาชาโลเรบายั่วเจถะตะกันโกบันองค์ษากว่ากวินทินทุกขังมอชาภุยโลเรด้วยจอกอกระตมะอิญญาตีรังลุบังมะนิกขมิตวะถั่วอยู่อนังการิยะอิญญะมะทองเนยะหันบังมาปะปะสีโดงายหันปิ้วเกดายะโล Ayatama ratha bala thiro shin ratha bala madhika Korvya darinyo binyan korvya minyye Mego ngobya garo di gongsa madhwe Phe jaro muge babeda di Tadnara ma shin wade yahan wade She tong lo bhyo me so yina bhikkhu, bhikkhu ni pyu jare. Tamani ra, tamani ri pyu jare. Tegane khita, tamani ri mishivu, bhikkhu ni mishivu. Pamabhi anine mishira. Thudve dhira vara nemi ma mishira. Mahayana nemi mara bhikkhu ni. No? Korea ma khisare, Taiwan ma khisare, deyobhi ma leshi. Dibe Buddha Bada, Vajirayana Gai Malabe Bhikkhuni, Shir. Chinese Buddhism Malabe Bhikkhuni, Shir. Vajira Thayin Lao Gamboya Viho Bhamma Bodhi. Dili Ngana Inga, Thiravara Ngana Inga Ngara. Bhikkhuni Asanvega Bhyan Dwa, Bhyan Sephu Mabshito. Eraja Dila Vadi Bodhi. Dila Shenla Bhamma Vahara Khabira Shepa Seva. Dila miya dhe, tadana roye asena miyo gondami di do shit. Babe bibi de, babe yu wode, dila shen babe bibi, bodura babe bibi, no anyo yang wayang, bayang wode, yogi babe bibi. Okang dong bira, inya di na lubang wa solo bira, twela re solo shi, daha babi za di lo kore. Ayatamne lubang lubago sonlo dwaja ye khala iba khala Babesan sura lubango kwachamne lo dilo mula Ena babesan lucha re sura bhaare Bhaiwe jale Siva bhyalo vena jara la Beye era sarirja phi Swemyore bhyasi gono agoya mera ne vena jara la Dhamma mo olu la, dhamma ye, yoga swe na lu la. Siva bhya lu la, subhya bhya lu la, chama ye bhya lu la, ajwe yo yue ome lu la. Anya jang li ba da ba ba jang, yadhi bhyu, yaham bhyu, dilan shen bhyu, santhu parapai. Anya lu vena yame salo che, anya bhogoriya babesa amuha, prita ji, yue che mamam. Yajya mala, swamyore mishibhu aguyame yade yahan lawa ao. Siwari rabya gomi yade yahan lawa yasasya wasyali yade. Chamayi rabya bhi siwaka mishibhu yade yahan bhyujaya ao. Ola bhi yate beswe bhemyu amalem khanabhu kain jaukambaya dhwani ra kaune. Erlu da so yin dadanaro regu, o Buddha bada anine jiyin, no? Dadanaro regu, wela re pukuri ye yue deka, deke mangan tan shen mo mshu. Kurega bioge re ajang liba. Ajang liba go sadeng biojiya. Nadi pari zonya, reda ji bio, bale? Sumyo bieta. Bhoga pari zaunya so? Da sva bhyata.
Nalega waya parizaunya, yo. Daga ayo ayo ye omena ayo biet. Nalega roga parizaunya, yo. Chama ye bieta, biasi je menapa. Biasa na dia liva surane mayone, no di chasi. Dago kore parizaunya liva, bale. Parizaunya liva dhamava ne. Piyadadana lo bionye bhikkhu lauladala, bhikkhu ni lauladala, dhamani viladala, uradadana roga. Dadana bionbega biodalo bionye yadhi laudala, parabai laudala, sadhu laudala, dhkugu. Jain lauladala. Oh, bojiro bhridaya. Inyadina lupango, kwashauna gong lo dhinchong kwadhara, lusire, pabbeza. ยอมญาณทาแก่เดปัจจิญญ์4บาตะบาบาจังปัพพิสะลุลละเรโซยิทุปัพพิสะปกุโรเยอยวยเจกะนิจจะเอ้อนิจจะเรอยวยเจติกูฮอดิมาเชลินทาละบาบาลากอลกายิตะคูลงติอะตะกอโกไปอุษาไม่ศีบุ ดาธรรมโตจะพุทธะทาตะเนอัพพะชิปะโกยงารีเนสงลินสวาตีท่องเนดิปะยะทานารมะอกังโกไปองค์สาโกกวยติทุกขะโมชะพวยหลูเรด้วยจองอากะระธรรมะอินยะดีรังลุปองมานิกะมิตวะถั่วกวะกวยอนะการิยายามะตองยะหังบังนะบาเป็นสิตองงายะหังปุละกะเรยะโล อายตมรัฏฐบาลเถรเชรัฏฐบาลมะเถกะกอรมยะตะริญโญปิญญะกอรปยามิญญีเยเมกองกอปยากะรอดีสงสัยมะชิหอดะอิมันสวาภิจะรอมุเกบาเปตะรีอเชรัฏฐบาลยะหันโต ပါရပအရွယ်20ကျော်ကျော်ငငယ်ပဲအရွယ်ကလည်းလူပြိုလန်းဆန်းနေချမ်းမကြီးလေးကောင်းနေအိမ်တောင်ပြုကစားဇနီးလေးပဲအရွယ်ကောင်းချောချောလှလှစေဝဥစ္စာကလည်းပဲနော်ဟိုရှိကပြောသလိုပြောရင်တော့ဂရေ80ပေါ့ဩဘီလီယံ80လောက်ချမ်းတာအဲ့တော့မြတ်စွာဘုရားနေကုရုတိုင်းထုံလကုဋေကမြို့ တွေ့မြတ်စွာဘုရားကကမ္မန္တံအာရိနဝကထာဒေသနာဟောကာမကံပြည့်ပြတရားနာလည်းပြီးရသုကာမကံကုန်ဆုံးပြီးတော့ယဟန်ဝဲသွားမကြခင်ဟန္တာဖြစ်အဲ့ဒီရှင်ရတ္တပါလာယဟန်ဤကစီဆိုတဲ့ဘုရင်ဥယျာဉ်ကြီးကမှနေအဲ့ဒါဂရေကျွယ်တတိကြီးဘုန်းကြီးဝဲသွားတယ်ခဲ့လို့ပြော အဲ့ဒါလူတွေကအောလုံးလုံးလို့သွားသွားပြီးတော့တွေးကြတာဖူးကြတာတရားဟောလဲကောင်းနေဆိုပြီးတော့တရားသွားနာကြလူအုပ်ကြီးတန်းစီပြီးတော့တမျိုးလုံးအုံးအုံးချက်ချက်နဲ့ရထဘာလာရဲ့ဥယင်ကိုသွားကြတာဗျာယောက်ျားမိမကလေးလူကြီးအဖိုးအဖေါ်အိုးအိုးအိုးနဲ့တကားတဲ့လူအုပ်ကြီးတန်းစီတက်အဲ့ဒါကိုဘယင်က ဘယင်နာမည်မှတ်တာကောရပြမင်းမလူလဲကောရပြမင်းကနန်းတော်ပြတင်းပေါက်ဖွင့်ပြီးတော့မျိုးလေကောင်လမ်းမကိုရှူစားတဲ့အခါအဲ့လူအုပ်ကြီးခြေတက်သွားတာကိုသူတွေ့တယ်ဒါပေမဲ့ယုတ်တည်းရဲ့ဟဲ့ဟဲ့အမတ်ဒီလာကြဆန်းလာကြဆန်းဟောမကွယ်မျိုးလုံးကျလူအုပ်ကြီးသွားနေကြတာအဲ့ဒါဘယ်သွားတာလဲ ဘယင်ကလည်းလူအုပ်မြင်ရင်သူကလည်းလန့်နေတာ။အိုးအိုးအိုးနဲ့တက်သွားကြတာ။ဟာအဲ့ဒီလူအုပ်ကြီးဘယ်သွားတာလဲ။ဟိုးမိဂစီဥယျာဉ်ကြီးတွေကအရှင်ရထဘာလာကိုဖူးမလို့သွားကြတာ။
Ha eri lu ote uze ne gue ne pati la ma babu se cha ma ma soi no ma mu ne taro sare ma pao no o pie chen pie nai na li pio era na bini le se i le i ni ma re o uze ne ma pati bu do di e lu re ji be be do ma lu le rada bala pu mu lu ha rada bala sura be ga le sura jo jang shen pia ro ma ตุเหมี่ยวซ้าถ่าได้ตะทิဖြစ်โลกโกไรงะฉิเหมี่ยวถ่าได้ตะทิเดียวก็ซี้เซ็งซ่อมပြီးတော့ဘုန်းကြီးဝဲသွားတော့သူကအံ့ဩဟာရသေးရဟန်းပြုတ်တယ်ပပိဇဆိုရာဟာအိုလိုဝေကြတာနာလိုဝေကြတာစီးပွားပြဲလိုဝေကြတာပြီးတော့ဆွေမျိုးပြဲလိုဝေကြ ငါတာပဲတွေ့ဘူးတယ်ခုတော့ဒီတတိတော့ကြီးကြဲတဲ့စီးစိန်နေစောင်းဘုန်းကြီးဝတ်တဲ့ကွာအဲ့ဒါဆိုငါလည်းလိုက်အောင်မယ်ကိုင်းအဲ့ဒီတော့ဘယင်ကြီးပါလိုက်ပြီးတော့ရထဘာလာကိုဖူးတွေ့မယ်မေးမယ်ဆိုတော့ပရိသတ်ကြီးလူအုပ်ကြီးကြားထဲမှာရှင်နန်းကမူးမသိနေပရိသတ်ပရိသတ်ကြီးအလုံးမရှုပ်ဘူးလားလူအုပ်ကြီးတဲ့ဘယင်ရောလိုက်မယ်ဆိုတော့ဘာလို့ရှုပ်လဲသိလား လုံးကြုံကြီးเนาะဆက်ကျူရတီအရေးကြီးတယ်အဲ့ဒါစနေနေ့ကြစီမံခန့်ခွဲပြီးတော့ဘယင်ကြီးပါပါသွားတော်ပြောရှိတော်မှရောက်လဲအုတ်ချမရှိကိုလို့ထိုင်နှုတ်ဆက်စကားပြောပြောပြီးတော့အဲ့ဒီမှာစရှင်မရရထပါလာဘယ်နဲ့ကြောင့်တလို့ကြီးကျယ်တဲ့စီးစိန်နေဆွန့်ပြီးတော့အသက်အရွယ်ငယ်ငယ်လေးကာမကောင်စီးစိန်ခံစားလို့ကောင်းတော့အချိန်မှာကာမကောင်စီးစိန်နဲ့နေပါလား ကာမကောင်စီးစိန်မခံစားနိုင်တဲ့90ကျော်ရှိစေအိုမဘုန်းကြီးဝတ်ဖို့ကောင်းတာဘယ်နဲ့ကြောင့်ငယ်ငယ်လေးဝတ်တယ်လဲဘယင်ကဒါမေးတာအဲ့တော့တရားတော်မင်းကြီးရသေးဟန်ပြောတာကိုသင်ပါထင်လို့လေဟာတပည့်တော်ထင်တာပြောရရင်ခုနလေးချက်ပဲပြောတိဘာကြောင့်လဲဆွေပြောပြက်လို့နှစ်ကစေးပွားပြက်လို့သုံးကအိုလို့လေးကနာလို့ဘယင်ကြီးရဲ့အမြင် ตุยเอาท์ลุคเนาะยะหันตังกาตามณีทีละရှင်พุทธุรอะบรมบีပြောပြောတယ်အိန္ဒိယပြောပြောရင်ပါတယ်လေယသိယဟန်ယောဂီစာဓုပရပိုက်တမနာဗြဟ္မဏတို့ရဲ့အပေါ်မှာဘယင်ကြီးအထင်အမြင်ကဘယ်နဲ့လဲကောင်းရဲ့လကားပါကွာဘုန်းကြီးဆိုတော့အိုလို့ဝတ်အာနာလို့ဝတ်ဒေဂန်ကြီးလို့ဝတ်စီပွားပြဲလို့စားစားမရှိလို့ဝတ်တာ မိမသေးလို့ဝတ်တာယောက်ျားသေးလို့ဝတ်တာဟာဘယင်ကြီးကသာသနာတန့်ရှင်ဟန်လောကအပေါ်မှာအမြင်မကောင်းဘူးတဲ့ပြိတ္တာကြီးကောရဘေးရှင်မရှိဘူးเนาะအဲ့လိုလေးချက်နဲ့ဆွဆွဲတော့အရှင်ရတ္တဘာလာကပြန်ရှင်းတာမဟာရာဇာသမုဒ္ဒိနာအောမင်းမြတ် သဗ္ဗလောကလောကကြီးတကူလုံးမှာအတကောကိုယ်ပိုင်ဥစ္စာဘာမှရှာမရဘူးအန္တဝဒသတံစီဝင်သက်ရှင်နေတဲ့ဒီနေ့တရားတွင်မှာပဲသဗ္ဗံပါယအကုန်လုံးကိုစွန်ထားခဲ့ပြီးတော့မှပရလောကံတမလလောကနဘဝကိုကမ္မနီယံသွားကြရမယ် ဒါသနာတော်မှာပါရှာဖို့လဲတကံကိုယ်ပိုင်ဥစ္စာကိုကဝေသေတုကံမောရှာဖွေလို့သောကြောင့်ဒါသနာတော်မှာပါရှာဖို့လဲတကံကိုယ်ပိုင်ဥစ္စာကိုကဝေသေတုကံမောရှာဖွေလို့တဲ့အတွက်ကြောင့်အခါရသမအင်ယာတိတော်လူပေါ်မှာနေခမိတော်ထွက်၍အနာဂရိယအင်ယာမတောင်ယဟန်ပေါ်မှာပဲစီတော်ငါယဟန်ပြုခဲ့ရာရန်လို့ကောရပြသရိညောပညာကောရပြမင်းကြီးရဲ့မေကံကိုပြကြတော်ဒီကောင်းစားမသွေပြင်းချတော်မူခဲ့ပါပဲတည်း ကြရေရှိစေပဲပိုင်မင်ကြရေရှိထောင်ပဲရှိရှိဇနီးမယသမိသာစီပါဥစ္စာရာဓုအာနာရီဆိုတာကိုငါပိုင်နေဘယ်လိုပဲပြောပြောနှစ်တရားတည်းမပေါ်နိုင်ဘူးပိဿယေဘယ်လောက်ထက်မပေါ်နိုင်ဘူးနှစ်တရားအတွင်းမှာအကုန်လုံးစွန့်ထားကြရမယ်
เอราจะดำเนินโลกะนับว่าด้วยย่อในบรรดากาบอกย่อเดียดที่ย่อโกบันอุษาชามิสุริยุเอเจเดงายหันบิวราเชื่อไหมยังไงล่ะพระพุทธศาสนามาโกบันอุษาย่าบอกเด็กการมินิงาเจนทารเดียร์เนี่ยกงงาไปเนี่ยไม่ได้ดูเจเนี่ยเดียร์กอลงประตูไป งานเช้าเลยอะไรเบี้ยสีดีงานก็ไปบริได้เบี้ยเช่นนั้นเบี้ยเด็กเอ็มมามุ่งเนาะเช้าเช้าเบี้ยตัวไหนเนี่ยเช้าก็เลยไปสังเวชีละมีเราเช่นเราตัวไหนเนี่ยมีเนี่ยเลยไปสังดีเลยรู้ไหมล่ะแต่คนเดียวก็มาคุยว่ามันลุยยังไงบูล่ะอ๋อแต่คนเดียวเลยไปสังเวชีละน่าจะต้องมีโซก็ตัวเลยไปดีเซยูต้องไปคงตัวละ อันนี้เด็กเมนี่เนี่ยเลยสั่งดีเด็กเมื่อเดาอย่างเลยเป็นเบียมาเวทีอย่างเลยเป็นขยามาเอ็งอาจจะบริได้เบสันนวีรานันตาดารณาบาวีนะยันต์มีงาบ้านเนี่ยมีแรงเสพตัวนี่ร่างเด็กกูจะเก็บมาไปบูเลยเอราจะสิบ้าอุตส่าห์อยากรู้อันนั้นเรื่องมันจะเกิดสัญญา นั่นเราจะเช่าลงไปใช้บูกันหรอบาเบชีเล่กูเจนทาร์ดเดียดาเบเบสันนาวีรานาดาดารณาบาวีนายันมิวงาบานเอเมียเดเซซันวีนีราพิลล์เนยดาราดาดิซิบาอุซาริกาเนนาราเด็กเอ็มชิบูบารอนามันนิชีเดียวูดูการอดามอกูเจนเดียเบ ดานังลูทาร์เรอลูดานาเบเอราจอดการามินีบูดานตันนาบังงากกูเป็นอุษาชาบุยฮันดูราเมื่อเปล่าโอโลนาโลดิโลโอโลนาโลดิกานิโลซีบาเปล่าโลสวยมิวเปล่าโลวัฏฮะมหาบูเรเอร่าอาโลนาเลบุกาวนากาทุกทีเป็นยาต่างการามยานดิลาเชมยานาเลบุกาวนากา ยังพิจิตรเย่มมีมังกรโนยุ่ยเจเอราชิบุลุบางการเนี่ยยุ่ยเจไม่ชิบุสโลชิ่งก่อนพิจารณาดูอินทุกข์ก่อนพิจารณาคู่ยัติยังสาดูบรรพายคู่บริได้ยุติลิสาอัตมยาจีดละไม่ยุติผู้มลิสาผู้อัตมจีผู้ละก็บอกกับปาริสาวญาสีวะอุสามชิลุเวนจัด ญาติบาริสาวญาอากูอยากสวยมิวมาชิลุเวนยาดอกวายาบาริสาวญาโอลาลุรักบาริสาวญานามาลีนาลาลุเอ็นี่โลลิมิวดมิวมุเนตุระกังโลกากูเบยงะเนาะอัตมติธาเอลอมีมาเชนเนตุระดีกอร์บิยาเมงกูเชิงรันดาบาลากะเสนีรยาเชมเบเร อันนั้นด้านเชียงฮันดูเจ้ามอมยัตโตมังกันโตยุ่ยเจลีบาเอ็งเราเด็กคุลีบริยาเย่เทพีราสินาจิระบาเซจายามเลนสโลชิไปเรื่องดาวดานเนกะทุบบัดดิเลนนักุตงุลับจบยาโฮกอดาวรีมีกันอันนี้บีเอชีดาวเมกะอันดรับประดิษฐ์เนเรมะกอดาวรีชีเรบอยรุนักเอาอยากพูด บริวิญญาณเวจีเบอันนี้ก็ได้บริมีกางาโตจีเรมาบาวรีขอเรปูน่าบวากันนี่ปิวตัวเรยดิบาวรียดิปีรมาดูยดเบจีดเสชชาวยาอารมณ์ยดิดเบเดียวมาน้าวไลปูน่ายดิบาวต์ท่องต์ท่องชิ เอาน่ะก็ได้บริมีกันก็ดูจีเรมาบริได้ปูน่าบวกกับเบี้ยวนั่นเลยยดีบางสู้สู้บางเปล่าเนี่ยแต่ต้องชอบท้อโอซูยีเนี่ยรู้ไหมบาวรีปูน่าเนี่ยยดีบางต้องชอบดากุมยาสับยาจวดด้วยกางสังเสชชาวยาเดียวสิเดียวสิไม่ได้ไม่กงอพยาพีเรเอริอเมนเอพีรีครับบิดกามาดึงงานนัดนี้เนาะ ปารายณะโตโซบิโรอลุชิเลยะเนี่ยตุฎัญญีဖြစ်အဲ့တော့ဒီစတိုရီကိုပြောခြင်းဟာဘာသီးဖို့လဲလို့ဆိုတော့ဘုရားရှင်လက်ထက်ကာလမှာ
เออรถตองฉีเรอุไลอุไลนี่เรยะติริยอกีริชิบุเรดาติยะนาตะคุกกะอุรุเวลาดอมญาสาพยามิกราโอมาปรมวากะวาจุรคยีด้วยอุรุเวลาดอเปียนละเนเรตะเมกังกะกัตตะปะญีนองศีณะทองโซราปะริตะจาบุเรมุหละ อุรุเวลากัตตปะกายากัตตปะนฤกัตตปะกัตตปะกัตตปะญีนองยะติ3,000กองสังในยะติบ้าง1,000เตียจินญะราพระญาติอริยะอะตุฮ้อรอกอลลุนจุตันเวเนอะนี่มายะติบ้างสุสุบ้างบะลองนี่เดลุมาไล่เลย1,000ชื่อนอพระญากอรอุรุเวลาดอมมาทุกขะสิยะ6นี่จินตรงอ่ะ อาราระอุระกะยะเตยจีเนตะกะยะเตยบ้างนอกกะเลยเป็นเนี่ย50ชื่อเดอุสุยีจีเดจ้ะนะอุดมฤกะอุเยญจีเดพะยาจั่วตาอุดมฤกะทุฏฐัญจีขอเอริมายะเตยปรไบบลาวแลสวยตะท่อง200 50เอรามิวนี่บ่งยิรอปิริกะมามัดดันนี่อะหมายอีอะหมายยิชื่อบาดงา 500 ยะเตยะหันยอกีสาธุปรไบติเจ็งนี่ปริตัยสาเปมาปริตัยปัญภะดาริมายีตื้อไหนลังกะเลปี้ดอ2,500 50 ဩစုလေးရှာဖို့ခက်သွားတယ်1,500ဆိုတာဘယ်မှမတွေ့တော့ဂျိန်လည်းမရှိတော့ဘူးစာတူးလည်းမရှိတော့ပရပိုက်လည်းမရှိတော့ဘာဖြစ်သွားသလဲဆိုတော့ပရိသတ်လူသားတွေရဲ့စိတ်နှလုံးလိုအပ်ချက်ကိုဒီယသိယဟန်ယောဂီစာတူးပရပိုက်တွေဟာဘာမှဖြစ်ဆက်မပေးနိုင်လူတွေကလူနေတာတူတူပြောနှစ်ခုရှိတယ် ယောဝုဒုပိုင်းဆိုင်ရာကလူဓာတွေစားဖို့နေဖို့ဖို့အဲ့ဓာတွေဘာသာရေးကောင်းဆောင်တွေလုပ်ပေးနိုင်ဖို့တာဝန်မရှိပါဘူးလူတွေရဲ့စိတ်ထဲမှာလူဓာတွေများကြီးပဲဒါကြောင့်ဒေါသတွေသိပ်ဖြစ်နေတယ်အဲ့ဓာတွေကိုသိမ့်ပေးဖို့ထိမ့်ပေးဖို့လိုမယ်လောဘတွေသိပ်ဖြစ်နေတယ်ဓာတွေကိုစည်းကမ်းသတ်ပေးဖို့လိုမယ်တောကရောက်နေရင်ဘာဖြစ်လဲငြိမ့်ပေးဖို့မလိုဘူးလားအဲ့ဒါ အဲ့ဒီလူသူကြီးရဲ့စိတ်ရဲ့လိုအပ်ချက်ကိုဖြည့်ဆွဲ့ပေးဖို့ရာဒီကတာဝန်ရှိတာကရလီဂျီယပ်စ်လီဒါเนาะဘာသာရေးခေါင်းဆောင်အားလုံးတာဝန်သိသိရှိခရိယာညာအစ္စလာမ်ရောဟိန္ဒူရောเนาะဗုဒ္ဓရောဂျူးရောပေါ့လေဘယ်ဘာသာခေါင်းဆောင်သုဘာသာကိုနောက်ကသီသီလိုင်းနေတဲ့ဒီ ဖြစ်ပြအဲ့ဒီစိတ်လွန်အားချက်ကိုမဖြစ်ဆွဲ့နိုင်ဘူးဆိုလို့ရှိရင်ခொနင်္ဂလိုငါးရာတထောင်နှစ်ထောင်တသောင်းဆိုတဲ့အုပ်စုကြီးတွေပြိတ္တာကြီးစားကြလဲရမှာမဟုတ်ဘူးဝတ်စရာနေစရာလဲရမှာမဟုတ်တော့အဲ့ဒါဆိုရင်စရာအခြေအနေဘာသာရေးကြဆင်းမှုဆိုတဲ့အပိုင်းဟာအဲ့ဒီကစဆိတ်အလိုဆန္ဒကိုမဖြစ်ဆွဲ့နိုင်သောကြောင့်ဘာဖြစ်တာလဲ ဘာသာရေးတခုခုကိုကိုယ်ွယ်နေတဲ့အဲ့ဒီလူတွေဟာအဲ့ဒီဘာသာပေါ်မှာဖြစ်ဖြစ်ချင်းဖြစ်ဖြစ်ချင်းဘာဖြစ်သွားတာလဲအထင်သေးပြီးတော့ဆက်ဖို့မလုပ်တော့အထောက်အပံ့မပေးတော့အဲ့ဒါကြောင့်900တန်အုပ်စုကြီးနေစရာလဲမရစားစရာလဲမရတော့ကိုဟာကိုကိုဝန်းကိုချောင်းပြီးတော့ဖြစ်တယ်လို့ကိုဟာကိုရှာဖွေစားရတဲ့ဘဝမျိုးကိုရောက်သွား နောက်အရှိဘက်ကိုနည်းနည်းလှမ်းကြည့်လိုက်ဂျပန်ပြည်ပါခொနဲ့တကရေကိုမေ့နေတယ်နော်ဘုန်းကြီးတို့ခမန်းကြီးပြောရရင်စက်ခွန်းနဲ့ရာစုလောက်ကလို့ခမန်းနဲ့မေဂျီပြင်လက်ထက်ဂျပန်နေကကျူးကျော်စစ်လောက်တာတန်းပြည်တပြည်တပြည်ကိုဝင်ရောက်ကျူးကျော်စော်ကားတက်ခိတ်တာဂျပန်နေကသိကွာသနာပါကိုရီးယားခရခနဝင်တိုက်အပိုင်စီနှိမ့်ဆက် ဘဝတရုတ်ပြည်ဝင်တိုက်မန်ချူရီးယားကိုမေဂျီပြင်လက်ထက်မှာဂျပန်ပြည်ဝင်တိုက်အာစစ်ကအကြမ်းကြီးဖြစ်စင်းတိုက်ဖို့သွားလိုက်တာစစ်သား9000လောက်သွားတယ်
เสบวยีบีตัวเรานายบีเราเอาส่งนี่ได้ใจหัวเปลี่ยนโดนแล้วเนี่ยข้าจะเราชอบบีเราเปลี่ยนอะไรกันตัวเกเรเสด็จงาดิ้งจะหางาดองดองเต็มบีเปลี่ยนไม่ยากผมอากงตีใจเออเราจะบังบีบาเพลเลยมันชีบงาดิ้งเราเสด็จได้เรื่องมาลูบิโอเสด็จนั่นดิ้งท้าบีข้ามันจีเนาะตอนนี้ไม่ยานเสด็จต้องดิ้งท้า อันนี้ต้องดีแล้วตามยาชีเรศดาเรศดีใจนี่ดอกหูไม่มาต้องดีบาปเยอะเสียใจจีเจ้าเสียสิกะอันนี้ไม่มาต้องดีไปเลยลูกทำไมชาสามเลยเอ๊ะไอ้เราบาดายก็ได้ทุกที่เด่นนี่เรื่องเชิงไอ้เรื่องเชิงอ่ะเจ้ากรรมพยานก็ชั้นชั้นดอกต่างกันรูดีกันเลยไปจีจีดูสุรศาสยามชีเรศไอ้เรื่องมุสุมาต้องดีแล้วก็เจ้าหนี้เวงกัด อาเจ้าหนี้เวงโก้คลีดีเลยเจ้าท่านจะมาจีบผู้หญิงดีก็ท้าบีสามสามชีเรมีมารีผู้หญิงดีก็จุ๊ยท่าน้าวจาระบริษัทจีบ้าบีโอ้โหลุลอะไรบ้าโจเจน่าโจเจนจีสุราลุติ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 เนี่ยผู้หญิงเนี่ยโอ้มุสโอมาจะมามารีเนี่ยยากกว่าเนี่ยละฮะเอรีเอโนมุกอาอิลีเกเดียมวงบูมีจีบยังอ่ะแต่บีมาเลยเบ้มุสโอมารีได้มีอันนี้เลย ดาริกาบิริซาโลกาโกยกตัวอย่างเดิมมาปูอันเดอร์ชีเร่นักบินมาแม่คลีดีจอมนีเนนั่นเลยทุกข์กับปูชีเร่เบื่อเดิมมีอุปยานลีทูดอมบุยกจ้าเลยมีชีวูเอร่าจังเอรีต่างกันเออจับมันพงศ์ยีรีเน่คุณเอกะมุสโอมาจับมันมารีเน่เดเดเซียนยาร์เลกิสากุแต่ยังเว้นลูกเบลัยยังก้าวเมย์เบียนยี่อาเอร่าเน่เดียวเว้นลีเก้เนาะ แม่เล่าไปเลยท่าเอริกาซาจับบันตาดานาตัวยอเรจับบันพงศ์ยิบาเพลเลยไอ้น้องดามวยพงศ์ยิบเพื่อตัวนี่เนี่ยกากาตาดานาจีนูเรลูริกาลีโอ้ดีพงศ์ยิบลูอาดัตโรเซนซาร์ดูเลเบตานะมายานะกามกงขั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 นซาร์ดูเลเบตานะมายานะก
Era jau mulu boiro bejai india biiga guna jadi jangan yogi sadu berbaik loga elo ing tuet taunya dado mahobu babi dale elo sura luriga loga jau nire loga biang andro lobi neno ni sadu ri ma mushu biamaru beishenoro shiwaru ye jau nire kodwa hari ma moira ni don seni liri ne hela buzo. ดาวๆๆๆเนี่ยคองๆนี่ขอไปเลยข้องเปลี่ยนนี่ตบไปเลยบีบีตอกะเปี่ยวเปี่ยวป่ะมะล่ะเนาะเออสิทธิ์ได้เยลุอัจฉะก็ไม่พิเศษနိုင်ต้อจังบาผิดเลยโกเวเรปกโกฤาก็ไอ้บาตายีก้องส่องนี่ก็ทောက်ปั้นเนี่ยอินอาหาผิๆๆบาผิดตัวฉิเนี่ยตัวดังจากตะต้องโนงายาโนตะท่องโนสุดะยะเตยะหันอุสุก็อินเดียบีจีมาดีกะนี้ไม่ตื้อ ကျမ်းပါဘီအခြေတွေလေအဲ့လိုဖြစ်တာအဲ့ဒါကြောင့်ခုနကဘယင်ကြီးဘယ်သူလဲကောရဗျာကရသေးရဟန်ယောဂီစာရုပရပိတ်လောကကိုအကောင်းမထင်တိဘာဖြစ်လို့စေဝါပြဲလို့နှစ်ကရွှေမျိုးပြဲလို့သုံးကကျမ်းမာရေးပြဲလို့လေးကအိုလို့တကယ်ဘာသာသာသနာအလုပ်လုပ်ဖို့ဝေးချတာမဟုတ်ဘူးလို့ဒီလိုထင်ထား တကယ်သာသနာစိတ်နဲ့ဝိလာတဲ့ပုဂ္ဂိုလ်ကိုသွားပြီးတော့ဆွဲချက်တင်လိုက်တော့ပရိသတ်ကြီးအဖြေကထွက်လာနော်အရှင်ရတ္တပါဠိရဲ့ဖြေဆိုချက်တိပရိသတ်ကြီးရသွားပြီသင်ထင်သလိုမှားရွေးနဲ့ရွေချက်၄ပါးနဲ့တို့ဘုန်းကြီးဝေကြတာမဟုတ်ဘူးတဲ့တိပါတယ်လေဗုဒ္ဓသာသနာနဲ့အဘွယ်ရှင်ပြန်ကောင်းရင်ကားရင်းနဲ့စုံလင်စွာတည်ထောင်ထားတဲ့ဒီဘုရားသာသနာတော်မှာ ဘဂဂံကိုယ်ပင်ဥစ္စာကိုကဝေတိတုက္ကမောရှာပွေလိုတဲ့အတွက်ကြောင့်အာဂရသမအိညာတိတောင်လူပေါင်းမှာနိဂမိတော်ထွက်ခွာလာခဲ့၍အနာဂရိယအိညာမထောင်တေယဟံပေါင်းမှာပပ္ပစီတော်ခြေယဟံပြုခဲ့တာရေလောကောရဗျာတာရင်ရောပညာကောရဗျာမင်းကြီးရေမေကုံးကို
ยากระดิกองสวมด้วยพิจารณ์มุกบาปิตติดาธนารมากูเป็นองค์ศาสนาเรกูจินะธรรมดีกูเป็นองค์ศาสนาหมอมยัดต่ออยู่เจตบา นอกจากมหาราชสมุทรนี่น่ะโอเมญญะตาบ่ลอกก็ลอกนี้ตะคู่ลงสิอนิจจรอสุรยาบ่มาไม่ရှိဘူးตะลอกก็ลงมาบ่มาไม่ရှိဘူးလဲโอละเนาะกะดินดิเคเอริสระโอเนเนี่ยပုံမှာအဲ့ဒါလေးကိုဖန်ထိန်ထားနိုင်တဲ့အုပ်စိုးသူအပေါ်မှာပါရှိ ဟုတ်ရှိဘုရားကနေဘာဖြစ်လာလဲနာလာအဲ့ဒီနာတဲ့ဥစ္စာကိုမနာအောင်ဘယ်တော့မှမနာအောင်ထိန်းထားနိုင်သောအုပ်စိုးသူဥပါဝင်ရုလာပေါ်လေဘောကအုပ်စိုးတဲ့အုပ်စိုးရှင်ပြိဿရှိလားရှိဘူးဘယ်လောက်ဆွေးဘယ်လောက်ကောင်းကောင်းဆောင်ဘယ်လောက်တော်တော်နောက်တော့အကုန်သိတာပါပဲနာတတိယချက်ကသေးတယ်မရဏ အဲ့ဒါကိုမသိအောင်ဆိုပြီးတော့ထိန်းထားနိုင်တဲ့เนาะတကိုးရှင်အနန္တတကိုးရှင်ဘာရှိလဲဒုက္ခသုံးမျိုးနှိမ့်ဆက်ရင်အဲ့ဒီအပေါ်မှာဘာမှအုပ်ဆိုးသူမရှိဘူးတဲ့ဒါလေးပြောတာသဘောလောကလောကကြီးတစ်ခုလုံးသည်အနိဒ္ဒရောဘာကမအဆိုးမရဘူးဒါသမတို့ကြောင့်လောကသံဣန္ဒြိယလောကကိုအဆိုးရရဖြစ်ပေါ်ရန် အစောရင်းရဖြစ်တဲ့အရာဝတ္တကောဂဝေသေတုကာမရှာပွေလို့တဲ့အတွက်ကြောင့်အဂရသမအိညာတိတောင်လူပေါ်မှာနေကမိတဝါထွက်၍အနဂါရိယအိယာမထောင်းယဟန်ပေါင်း၌ဘဗေစီတုငါယဟန်ပြုခဲ့တာရဲ့လောကောရပြသာရင်ရောပညာကောရပြမေယံမေကောင်းကိုပြကရောတိကောင်းစွာမသွဲဖြေချရောမူခဲ့ပါပေတည်း